အခန်း73လီကျွင်နှင့်ကော်စီတို့စီချင်းထိုးကြခြင်းဧကရစ်သည်အောင်ရည်တွင်မြို့တော်သည်တိဆောက်ခြင်းရှေ့တခန်းတွင်လူဘူး၏ရှုံးနိမ့်မှုအကြောင်းခင်းတောက်တွင်စစ်တပ်ဆုဆောင်ခြင်းအကြောင်းတို့ကိုဖော်ပြခဲ့ပြီးဖြစ်သည်လူဘူးသည်သူ၏လက်အောက်ငယ်သားတို့ကိုစုစည်းပြီးသောအခါချောင်းချောင်းနှင့်နောက်တစ်ကြိမ်စစ်ပွဲဆင်နွှဲရန်လုံလောက်ပြီဟုယူဆလေသည်အကျံပေးချောင်းကုံးမှလူဘူးအားဤသို့ပြောသည်ချောင်းချောင်းကလက်ရှိမှာအင်အားတအားကြီးနေတယ်ဒါကြောင့်သူနဲ့မတိုက်ခင်စစ်တပ်ကိုတနေရရမှာနားစီဖို့နေရာရှာရမယ်ရွန်ရှော့စီတွိုင်းရောအရင်အခြေအနေကိုစုံစမ်းကြည့်ပါဦးလူဘူးကလည်းတဘောတူလိုက်သည်ချောင်းချောင်းနဲ့လူဘူးတို့၏စစ်ပွဲတည်င်းသည်ကြည်ကျုံအထိရောက်သွားသည်ယွမ်ရှောက်၏အကြံပေးဖြစ်သူရှောင်းဖိမလူဘူးကတားရဲတရိစံလိုပဲသူတောင်ရံကျိုးကိုကြဝါရင်အဲ့ပြင်းနေကိုသူပဲအပိုင်စီးလိုက်တော့မှာဒါကြောင့်သူ့ကိုချိန်မုံထားတယ်ပြောသည်ထို့ကြောင့်ယွမ်ရှောက်သည်လူဘူးကိုတိုက်ရန်ယန်လျံကိုစစ်သည်9000ပေးကဆေလွတ်လိုက်သည်တရှိုးတို့မှတဆင်လူဘူးသည်ထိုအကြောင်းကိုကြားလျင်ချောင်းကုံးကိုခေါ်ပြီးတိုင်ပင်သည်ထို့အခါချောင်းကုံးမှဟိုတလောကရွှေချိုးကိုစောက်အုပ်ချုပ်တဲ့လူဘေးစီမှာအကူအညီတောင်းကြည့်ပါဟုတ်ပြောသည်သူနဲ့လူဘူးလေလူဘေးထံအကူအညီသွားတောင်းသည်လူဘေးကလူဘူးကပြိုင်ဆန်ရှားတဲ့သူရဲ့ကောင်းပဲသူ့ကိုကြိုဆိုကြရအောင်တို့တော့မီချူကပြင်းပြင်းထန်ထန်ကန့်ကွက်သည်မီချူကသူကရက်ဆက်ပြီးတွေးဆနေတဲ့တော်ရိုင်းတရိစံတာတာပဲရှိတယ်လူဘေးကဒါပေမဲ့သူရန်ကျိုးကိုဝင်တိုက်လို့ဒီရွှေကျိုးပြည်နယ်ဘေးကင်းသွားခဲ့တာလေဒီလိုအကူအညီလာတောင်းတာသူကငါတို့ရန်သူဖြစ်မလာနိုင်ပါဘူးဂျောင်းဖေးမအကူကြီးကသဘောထားကောင်းလွန်တယ်အဲ့ဒီလိုဆိုရင်တော့မှတတိတော့ထားတဲ့လေလျိုဘေးတီအခြားခေါင်းဆောင်နှစ်ဦးနှစ်အတူမြုပ်ပြင်စေမိုင်တို့ထွက်ကလူဘူးအားကျူဆိုသည်ထို့နောက်အိန္ဒိုဒဲသူဝင်ကစကားစမြည်ပြောကြသည်လူဘူးကကျွန်တော်နဲ့ဝန်ရင်တို့ကတုံကျိုးကိုတတ်ခဲ့ပြီးနောက်လီကျွေနဲ့ကိုစီတို့ကြောင့်ကျွန်တော်ဒုက္ခရောက်ခဲ့ရတယ်ဟိုမှာတောင်တင်လိုက်ဒီမှာတောင်တင်လိုက်နဲ့ဖြစ်နေခဲ့ပြီးဟွာဆန်းတောင်ရှေ့ဘက်ကမြို့သားနေသားတွေကကျွန်တော်ကိုလက်မခံခဲ့ဘူးချောက်ချောက်ကဒီရွှေကျိုးပြည်နယ်ကိုလာတိုက်တော့ခမားကကူညီခဲ့တယ်။ကျွန်တော်ကလည်း66ရဲ့ရံကျိုးပြည်နယ်ကိုဝင်တိုက်ပြီးတစ်ဖက်တလန်းကကူခဲ့တယ်လို့ဆိုနိုင်တာပဲလေ။ဒါပေမဲ့ကျွန်တော်လက်အောက်ကစစ်သူကြီးတွေစစ်သားတွေအများကြီးဆုံးရှုံးခဲ့မယ်လို့မထင်ခဲ့ဘူး။ဒါကြောင့်အခုကျွန်တော်တို့နှစ်ယောက်ပူးပေါင်းပြီးအိမ်မက်တွေကိုအကောင့်ထဲပေါ်ရအောင်။လီယိုဘေးကနေသာထောက်ချောင်းတည်ဆုံးသွားတော့သူ့ရာထူးကိုဆက်ခံမဲ့သူမရှိတာနဲ့ကျွန်တော်ကယာယီဆက်ခံခဲ့တာအခုတော့စစ်သူကြီးကဒီကိုရောက်လာခဲ့ပြီဆိုတော့ကျွန်တော်ရာထူးကိုစစ်သူကြီးကိုလွဲပေးပြရစီထို့အခါလူဘုသည်လူဘေးကမ်းပေးလာတော့နေသာတဆိတ်တုံးကိုယူမီပြုတ်တော်လဲလူဘေးနောက်မှကွမ်းရွေနဲ့ဂျောင်းဖေးတို့၏တော်တာထွက်နေသောမျက်လုံးတို့ကိုမြင်လိုက်ရာအင်ဒရီစေကပြုံးလိုက်ပြီးကျွန်တော်ကတိုက်ရေးခိုက်ရေးမှာပဲကျွမ်းကျင်တာပါဒီလိုနေမျိုးကိုမအုပ်ချုပ်နိုင်ပါဘူးဟုတ်ပြောလေသည်လီယိုဘေးမှအကြိမ်ကြိမ်တိုက်တွန်းလေရာဆောင်းကုံးမှဝင်၍ကျွန်တော်တို့ကအရိတ်နေနေအခက်ချိုးချိုးမလုပ်ပါဘူးမစိုးရိမ်မှနဲ့နေစားမင်းဟုတ်ပြောသည်လီယိုဘေးလည်းဘာမှ
စက်မပြောတော့ချေ။ထို့နောက်လူပုအတွက်စားတောက်ပွဲတို့ကိုတဲခင်းကကျွေးမွေးသည်။နောက်ပိုင်းအစဉ်ပြေသောတရက်ဝယ်လူပုသည်လူပိအားပြန်ဖိတ်ကကျွေးမွေးသည်။ထို့နောက်လူပိအားအတွင်းဆောင်သို့ခေါ်ရာကွမ်ယူနှင့်ဂျန်ဖေးတို့လည်းအတူလိုက်ပါလာကြသည်။အထဲတွင်လူပုမှသူ့ဇနီးနှင့်တမီးတို့ကိုလူပိအားအယူအသိပေးစီသည်လူပိမှလည်းယဉ်ကျေးစွာဆက်ဆံနေသည်လူပိမှညီငယ်အဲ့လောက်ရိုးရိုးတည်တည်ရင်ရင်ကြီးကြီးပြောစရာမလိုဘူးဟုဆိုသည်ထိုစကားကိုဂျန်ဖေးကြားလျင်လူပိအားညက်ထောက်နေဖြစ်စိုက်ကြည့်ကခမည်းကပါမလို့ကျုပ်တို့အကူကြီးကိုညီငယ်လို့ခေါ်နေရတာတော့သူကရွှေတစ်ကိုင်းကကြောက်စိမ့်တည့်ရွက်မင်းဆွေမင်းမျိုးတယောက်ပဲလာစံခမားနဲ့ကျုပ်အကွက်300လောက်တိုက်ကြရအောင်ဟုပြောသည်လျူဘေးသည်ဒေါသထွက်နေသောဂျန်ဖေးကိုကြည့်လိုက်သည်ကွမ်ယူကလည်းညီဖြစ်သူအားအပြင်ထွက်စီသည်ထို့နောက်လျူဘေးမှကျွန်တော်ညီကအရက်နည်းနည်းမူးနေလို့အပြောအဆိုမတတ်တာသူ့ကိုစားကျွန်တော်ကပဲတောင်းပန်ပါတယ်ဟုတ်ဆိုသည်လူပုသည်ဘာမှပြန်မဖြေပဲခေါင်းကိုယ်သာညှိနှိုက်သည်မကြမီပင်လူပိတို့ပြန်ရန်ပြင်သည်လူပုမှဧည့်သည်တို့ကိုအပြင်သို့လိုက်ပို့သည့်အချိန်တွင်ဂျန်ဖေးသည်လက်နက်ကိုကင်လျက်လူပုခမည်းနှင့်ကျုပ်စီးချင်းတိုက်ရအောင်ဟုတ်အော်ပြောသည်လူပိလည်းကွမ်ရွှေအားဂျန်ဖေးကိုထင်းစီသည်နောက်ရက်တွင်လူပုသည်ထိုနယ်မှထွက်ခွာမည်ဖြစ်ကြောင်းလာပြောသည်လူပုကနေစားမင်းကကျွန်တော်ကိုသဘောထားကြီးကြီးနဲ့လက်ခံခဲ့ပေမဲ့နေစားရဲ့ညီတော်တွေကကျွန်တော်အပေါ်အမြင်ကြည့်ဖို့မရပါဘူးဒါကြောင့်ကျွန်တော်တခြားနေရာကိုထွက်ခွာပါတော့မယ်လူပိမစစ်သူကြီးဒီလိုသာထွက်သွားရင်ကျွန်တော်အပြစ်ဖြစ်သွားမှာပေါ့ကျွန်တော်ညီရင်ပြသွားတာတောင်းပန်ပါတယ်။လက်ရှိမှာတော့ကျွန်တော်အရင်ကနေခဲ့တဲ့ရှော့ဖေးမှာသွားနေပါလား။အဲ့ဒီနေရာလေးကချင်းပေမဲ့မြို့နဲ့နှီးတယ်။စစ်သူကြီးလိုအပ်တာတွေကိုကျွန်တော်ထောက်ပံ့ပါမယ်။လူဘူးလေကျေးဇူးတင်ကလက်ခံလိုက်သည်။သူသည်သူ့စစ်သားတို့ကိုဥဆောင်ကထိုနေရာတွင်စခန်းချသည်။ထို့နောက်လူပေသည်ဂျန်ဖေးကိုခေါ်ကဖြောင်းဖြောက်ပြောဆိုသည်ဂျန်ဖေးလေထိုကိစ္စနဲ့ပတ်သက်ပြီးမြည်တို့မြမပြောတော့ချေ66သည်ဟွာဆန်းတောင်၏အရှိဖက်တလွားကိုတင်ခဲ့သည်နန်းတော်မှလည်းသူ့ကိုတစ္ဆာရှိစစ်သူကြီးဘွဲ့နှင့်ဖေးသင်းနေစားဘွဲ့ကိုပေးအပ်ခဲ့သည်ထိုအချိန်တွင်လေကျွဲသည်နန်းတော်တွင်ခြေလင်းနေသည်သူသည်သူကိုယ်သူစစ်တပ်ရေးရာတွင်အမြင့်ဆုံးရာထူးဖြစ်သည့်ဒိနာပတိရာထူးကိုယူထားပြီးကောစီမာမူဒုတိယအမြင့်ဆုံးစစ်သူကြီးချုပ်ဖြစ်လေသည်သူတို့သည်ထိုကဲ့သို့ထင်ရကျင်းနေတော်လဲမြည်သူမြအမခံရေးပြီးနန်းတွင်တက်မှုရံပြောင်းနှင့်ဝန်စီကျူးကျင်းတို့ကပရင်နှင့်တိတ်တဆိတ်တွေ့ဆုံကအောက်ပါအတိုင်းပြောကြသည်လက်ရှိမှာ66ကစစ်သား2သိန်းရှိတဲ့အပြင်သူ့လက်အောက်မှာတော်တဲ့စစ်သူကြီးတွေအကြံပေးတွေရှိနေပြီသူ့အကူအညီသာရရင်အခုလက်ရှိနန်းတွင်းကိုချုပ်ကင်နေတဲ့အဖွဲ့ကိုရှင်းနိုင်မယ်ဘယင်မငါကိုယ်တော်လဲသူတို့ထင်တိုင်းကျဲနေတဲ့အပေါ်စိတ်မကြည်ဖြစ်နေတာသူတို့ကိုရှင်းထုတ်နိုင်ရင်အကောင်ဆုံးပဲ။ရံပြောက်ကကျွန်တော်မျိုးမှလီကျွင်နဲ့ကောစီတို့ကိုရန်တိုက်ပေးမယ့်အကြံရှိတယ်။သူတို့နေရောက်အချင်းချင်းတိုက်ပြီးအင်အားနှဲတော့မှ66ကိုလာတိုက်ခိုင်းရမယ်။ဘလို့အကြံတော့။ရံပြောက်ကကောစီရဲ့ဇနီးချုပ်အမျိုးသမီးဟာအင်မတန်တဝန်တိုးတက်တယ်။ဒါကိုအသုံးချပြီးသူတို့ကိုရန်တိုက်စေမယ်။ထို့နောက်
ထိုအကြံကိုလှုပ်ဆောင်ရင်ဘယင့်ထံမှလျှို့ဝှက်အမိန်တော်ကိုရနေသည်။ရန်ပြောဤဇနီးသည်အကြောင်းပြချက်တစ်ခုဖြင့်ခြုံအမျိုးသမီးထံသွားကရှင်တည့်ရလားရှင်ယောက်ျားနဲ့လီကျွေးရဲ့မိန်းမကဖောက်ပြန်နေတယ်လို့ကောလာဟာလာတွေထွက်နေတယ်။လီကျွေးကလည်းအဲ့ဒါကိုတည့်ရနဲ့ရှင်ယောက်ျားကိုဒုက္ခပေးဖို့ဘာမှမပြောပဲနေနေပုံမယ်။ရှင်တခုခုလှုပ်တင်တယ်လို့ထင်တယ်။ဟုတ်ပြောသည်။ခြုံအမျိုးသမီးလဲအာအတင့်သွားက။ဩဒါကြောင့်သူခုတလို့အိမ်ပြန်လာတာနောက်ကျနေတာကိုအဲ့လိုမျိုးအရှက်ရစရာကိစ္စတွေလုပ်နေမယ်လို့မထင်ခဲ့ဘူး။ရှင်မပြောရင်ကျမဘာမှသိမှာမဟုတ်ဘူး။ဒါကိုတားမြင်ရမယ်။ဟုတ်ဆိုသည်သူနဲ့ရံပြောင်းဤအမျိုးသမီးလေးထွက်ခွာသွားသည်ဆုံအမျိုးသမီးမှသူ့ကိုဂျေဆုတင်စကားပြောလေသည်ရက်အနှင်းငယ်ကြတော့ကော့စီသည်လီကျွေအိမ်တော်တွင်ထမင်းစားရန်ပြင်သည်ထို့အခါချုပ်အမျိုးသမီးကမတော်စီလို့သည်နဲ့အဲ့ဒီလီကျွေကသူ့စိတ်ထဲဘာတွေရှိလဲဘာမှမပြောနိုင်ဘူးရှင်တို့နှစ်ယောက်ကယာတို့အဆင့်ချင်းတူတာမဟုတ်ဘူးသူကရှင့်ကိုဒုက္ခပေးရင်ဘယ်လိုလုပ်မလဲဟုတ်ဆိုသည်ထိုစကားကိုကော်စီကအလေးမထားပဲထွက်သွားလေသည်ထိုညနေတွင်လီကျွေဤအိမ်တော်မှလက်ဆောင်များပို့လာသည်ခြုံအမျိုးသမီးသည်ထိုလက်ဆောင်ထဲမှစားစရာတွင်အစိတ်ခတ်ကသူယောက်ျားထံပို့သည်ကော်စီမစားမီအပြုတ်တွင်ခြုံအမျိုးသမီးမအပြင်ကလာတဲ့အစားတောက်တွေကိုဘယံမှာမစားသင့်ဘူးခွေးတစ်ကောင်ကိုအရင်ကျွေးကြည့်ပါလားဟုတ်ဆိုသည်ကော်စီကလည်းထိုအတိုင်းစမ်းနေရခွေးတည်သွားသည်ထိုအချိန်မှစ၍ကော်စီသည်သူ့လှုပ်ဖို့ကင်ဖက်ကိုတန်တရားဝင်တော့သည်တနေ့တော့လီကျွေသည်နန်းတော်မှအပြင်ကော်စီအားခေါ်ကကျွေးပင်သည်ကော်စီအိမ်သို့ပြန်ရောက်သောအခါဘိုက်နာလေသည်ထို့အခါသူဇနီးကဒါအစိတ်ပဲနေမှာဟုတ်ပြောပြီးဆေးတို့တိုက်ကြွေးရာတက်တာသွားသည်ကော်စီသည်ဒေါသထွက်ကငါတို့တလောက်အတူတူတိုက်ခဲ့အတူတူကူခဲ့အခုတော့သူကငါ့ကိုထိခိုက်စေချင်တယ်။ငါသာလက်ဦးမှုမရယူရင်ဒုက္ခရောက်တော့မှာ။ဟုတ်ပြောသည်။ထို့နောက်ကော်စီသည်အဆောင်တို့အားအရေးပေါ်စုဆောင်းမှုပြုလုပ်သည်။ထို့အကြောင်းကိုလီကျွေကြားလျင်ကော်စီကမဟုတ်တာကျင်နေတယ်။ဟုတ်သူကအဆောင်တို့ကိုစုဆောင်းပြီးကော်စီကိုတိုက်ရန်ပြင်သည်။နေအိမ်ထောင်လုံးတည်အဆောင်တက်ဖွဲ့တထောင်စီနဲ့ခိုက်ရန်ဖြစ်ပွားကြသည်ထိုရန်ပွဲသည်ကြီးတစ်ထက်ကြီးလာရာလူတို့ကိုပါထိခိုက်ကုန်သည်ထို့နောက်လီဇွေဤသူပလီရှန်လီနန်းတော်ကိုဝန်းရံကဘယင်းနဲ့မိဖုရားတို့ကိုလဲဖြစ်ဆောင်ကျင်းပြီးဇာရွှေနဲ့ဇောလင်းတို့ကိုစောင့်ကြစီသည်နန်းတွင်သူနန်းတွင်သားတို့ကိုမူချေချင်းသာရှောက်စီသည်အနောက်တကားအရောက်ဝယ်ကော်စီဤစစ်သားတို့ထွက်လာကများတို့ဖြင့်ပြစ်သည်လူများစွာတိတ်ဆုံးနေသည်နောက်ပိုင်းတွင်လီကျွေဤစစ်တပ်ရောက်လာသောအခါမှတဖက်တက်နောက်ဆုတ်သွားသည်ထိုဘရင်ပါသောလဲသည်နန်းတွင်းမှထွက်လာပြီးနောက်ဆုံးလီကျွေဤစခန်းသို့ရောက်သည်ကော်စီဤစစ်တပ်တို့သည်နန်းတော်ကိုဖျက်ဆီးခြင်းကြံရစ်သောအမျိုးသမီးတို့ကိုတက်စခန်းထံဖမ်းဆီးခြင်းတို့ကိုပြုသည်ထို့နောက်နန်းတော်ကိုမီးရှို့လေသည်ကော်စီသည်ဘယင်းဤနေရာကိုတည်လျင်လီကျွေအားတိုက်သည်ထိုမိသားစုနှစ်ခုဤပရိပခဂျာဝဲဘယင်းဒုက္ခရောက်လေသည်ကော်စီရောက်လာသောလီကျွေဤစစ်တပ်နှင့်တိုက်သည်အချီအနီမဟန်သည်နှင့်ကော်စီတက်ဆုပ်သည်လီကျွေသည်သူတူကိုနန်းတွင်းမှဘရင်မိဖုရားနှင့်အချံအယံတို့အား
မေဝော်သို့ပို့စီသည်စန်းနေရခါသို့ပြက်လက်လျာဘယမလိကျွေထံဆန်ငါးစီးတိုက်ကျွေးသားငါးတက်တာပို့ရင်မာသည်ထို့အခါလိကျွေမဒေါသတကြီးဖြင့်နန်းတော်ကမနဲ့ရောညပါအစာရနေပြီမဟုတ်လားဘာလို့ထပ်တောင်းနေရတာလဲဟုဆိုပြီးညံ့ဖြင်းသောဆန်နှင့်မကောင်းသောအသားတို့ကိုပို့သည်ဘရင်အပေါ်စော်ကားမှုပင်ဒီတို့တော့နန်းတွင်းဝန်ကြီးရံစီမလီကျွဲကမကောင်းပေမဲ့လက်ရှိအခြေအနေအရတီးခံလိုက်ပါဟုပြုတ်သဖြင့်ဘရင်လဲမြည်သူမြမဆိုတော့လဲမြည်ရီတို့ကြလာလေသည်ထို့အချိန်ဝယ်မြင်းတဲ့ဘုံတန်တို့ကြားရဘရင်မမြည်သူနီးဟုမေးလျင်ကိုစီဖြစ်ကြောင်းပြောကြသဖြင့်စိတ်ညစ်ရပြန်သည်လီကျွေသည်ကိုစီနှင့်ရင်ဆိုင်ရင်ထွက်သွားသည်လီကျွေမဤသို့ပြောသည်ခမည်းကိုကျုပ်ကောင်းကောင်းဆက်ဆံခဲ့တာကျုပ်ကိုဘာလို့တတ်ဖို့လောက်ရတာတော့ခမည်းကတပုံလေဘာလို့မတတ်ရမှာတော့ငါကဘယင်ကိုစောက်ရှောက်နေတဲ့သူဘာလို့တပုံလို့ပြောရတာတော့ခမည်းကဘယင်ကိုအာရမခေါ်သွားခဲ့တာဒါကိုစောက်ရှောက်တယ်လို့ခေါ်လာဘာလို့စကားလာများနေတာလဲစီချင်းထိုးပြီးနိုင်တဲ့လူကဘယင်ကိုစောက်ရှောက်ကြီးလောက်ရအောင်ထို့နှုတ်ဦးတို့သည်တိုက်ကြတော့လဲအနိုင်အရှုံးမပေါ်ချီထို့နောက်ရံပြောင်းရောက်လာကရက်လိုက်ကြကျွန်တော်ငိမ့်ချမ်းရေးဆွေးနွေးဖို့လာတာဟုတ်ပြောရနှစ်ဖက်စလုံးရတ်တန်သွားသည်ထို့နောက်ကျံပြောင်းဇူးကျွင်းနှင့်အချားအမှုထမ်း60တို့သည်ကောစီဤစခန်းသို့သွားရာအကုန်လုံးအကျဉ်းချခံလိုက်ရသည်ကျွန်တော်တို့ကတဘောယူနေလာတာဒီလိုဆက်ဆံခံရတယ်ကောစီကလီကျွေကဘယင်ကိုချုပ်ထားရဆိုတော့ငါကမင်းမှုထမ်းတွေကိုချုပ်ထားမှဖြစ်မယ်ကျံပြောင်းမကဒါကဘာသဘောလို့တယောက်ကဘယင်ကိုဖမ်းရင်နောက်တယောက်ကအမှုထမ်းတွေကိုဖမ်းထားမယ်ခမည်းကဘာလို့ကျင်တာတော့ထိုအခါကောစီသည်ဒေါသထွက်ကဒါကိုဆွေးရန်လို့ရစစ်သူကြီးရံမီမဝင်၍မတတ်ရန်ပြောသည်ထိုအခါကောစီသည်ရံပြောင်းနှင့်ဇူချွင်းတို့ကိုလွတ်ပေးလိုက်တော့လေကျန်သောသူတို့ကိုဆက်လက်ချုံနောင်ထားသည်ရံပြောင်းမဇူချွင်းအားသူတို့ကနန်းတော်ရဲ့အမှုထမ်းတွေဖြည့်ရနေအရှင်းအတွက်ဘာမှလုပ်မပေးနိုင်ခဲ့ဘူးသူတို့အသက်ရှင်နေလေအလကားပဲဟုတ်ပြောပြီးနှစ်ဦးလုံးငိုယူကြသည်ဇူချွင်းသည်အိမ်ပြန်ရောက်ပြီးနောက်မကြမီပင်နေမကောင်းဖြစ်ခါတည်ဆုံသွားသည်သူအင်ထောင်နှခုတို့ဤရံပွဲကမပြီးဆုံးသေးချေနေ့တိုင်းလူလူတိုက်ပြီးသုံးလတန်တန်ကြာခဲ့သည်လူတို့လည်းတည်ကြေကုန်သည်လီကျွဲသည်မောပညာတို့ကိုအားကိုးလာသည်မောဆရာတို့ကိုခေါ်စေကဘုံတို့ကိုတီးပြီးတစီတရေတို့ကိုခေါ်သည်ကြာရွှေသည်လီကျွဲအားထိုတို့မလုံရန်ပြောတော်လဲနားမဝင်တော့ချေရံစီသည်ဘယင်အားဤသို့ရှောက်တင်သည်ဇာရွှေဟာလီကျွေ၍မိတ်ဆွေဖြစ်ပေမဲ့အရှင်မင်းကြီးအပေါ်တော့တစ္ဆာရှိပုံပေါ်တယ်များမကြမီဇာရွှေရောက်လာသည်ဘယင်မအောက်ပါအတိုင်းမိန်သည်တိုင်းပြည်ကိုတနာသောအဖြစ်ငါကိုရောကိုမကူနိုင်ဘူးလားဒါကကျွန်တော်မျိုးလှုပ်ခြင်းနဲ့ဆန္ဒပါကျွန်တော်မျိုးတခုခုကြံစီပေးပါမယ်ထို့အချိန်တွင်လီကျွေရောက်လာကကောစီကသူ့တောင်ဝန်ကိုမလုဆောင်တော့တဲ့အပြင်ငုံမတ်တွေကိုပါဖမ်းထားတယ်နောက်ပြီးအရှင်မင်းကြီးကိုပါလှုပ်ကြံချင်နေပုံပဲကျွန်တော်မျိုးကြောင့်တော့မဟုတ်ရင်အရှင်မင်းကြီးလည်းအဖမ်းခံရမှာပါဟုတ်ပြောညာအရင်မှလီကျွေအားခြေစူးတင်စကားပြောသည် Now Huang Fu Li 卡沙文多卡 Bayin di Huang Fu Li di
လီကျွေနဲ့တနေရတာဖြစ်တဲ့အပြင်စကားပြောကောင်းသူဖြစ်တဲ့အတွက်ငြိမ်းချမ်းရေးညှိနှိုင်းစေရန်တာဝန်ပေးလိုက်သည်။ဝမ်ဖူလီလည်းသဘောတူလိုက်ပြီးကော်စီထံသွားသည်။ကော်စီမလီကျွေဖက်ကသာဘရင်ကိုပြန်လို့ရင်တပ်ကလည်းမင်းမှုထမ်းတွေကိုလွတ်ပေးမယ်။ဟုတ်ပြောသည်။ထို့နောက်ဝမ်ဖူလီသည်လီကျွေထံသွားကအောက်ပါအတိုင်းပြောသည်။ကျွန်တော်ကလည်းရှီလျံကပဲဘယင်မင်းမြတ်အမိတ်နဲ့ငိန်ချန်ရေးလှုပ်ဆောင်ဖို့လာခဲ့တာကော်စီကတော့ငိန်ချန်ရေးကံလန်းတာကိုလက်ခံတယ်ခမည်းဖက်ကရောကျုပ်လူပုကိုတိုက်ထုတ်ပြီးတိုင်းပြည်တောင်ဝန်ကိုထမ်းလာတာလေးနှစ်ရှိပြီနိုင်ငံငိန်ချန်နေတာကကျုပ်ကြောက်ဆိုတာတလောကလုံးသိတယ်ဟိုတခိုးကအမုတ်ထမ်းတွေကိုဖမ်းပြီးကျုပ်ကိုစန့်ကျင်ရေးအဲ့ဒီကောင်ကိုကျုပ်လက်နဲ့ကိုယ်တိုင်တတ်မယ်လို့တစ္ဆာဆိုထားတယ်။ကျုပ်စစ်တပ်ကိုကြည့်ကြည့်။အဲ့ဒီတပုံရဲ့စစ်တပ်ကိုမနိုင်စရာအကြောင်းမရှိဘူး။ဟိုးအရင်ကဟိုယီဆိုတဲ့လူဟာသူ့များအစွမ်းနဲ့မာနတက်ပြီးတခြားလူတွေကိုဂရုမစိုက်ပဲသူတူဦးနဲ့အုပ်ချုပ်ခဲ့တယ်။သူလည်းနောက်ပိုင်းတော့ကြရှုံးသွားခဲ့တာပဲ။နောက်ပြီးအင်မတန်တကူဩဇာကြီးခဲ့တဲ့တုံကျိုးကိုလွေဘူးကတတ်နိုင်ခဲ့တာခမည်းကိုတွေပဲလေဒါကြောင့်စစ်တပ်ရှိုံနဲ့လုံခြုံမှုရှိတယ်လို့မဆိုနိုင်ဘူးအခုခမည်းကနန်းတော်ရဲ့ဘွဲတွေတစိတ်တွေရထားတဲ့စစ်တူကြီးတူနောက်ပြီးခမည်းဆွေမျိုးတွေကလည်းယာဒူးတွေအသီးသီးရှိကြတယ်ကော်စီကဘုံးဘတ်တွေကိုဖမ်းထားတယ်ဆိုရမှန်တယ်ပြောရရင်တော့ခမရလေဘယင်မင်းမြက်ကိုဖမ်းချုပ်ထားတာပဲမဟုတ်လားသူ့ထက်တောင်ခမရလောက်ရက်ကစိုးရွားတယ်လို့မထင်ဘူးလားထို့အခါလီကျွေသည်ဒေါသဖြစ်ဓာကိုဆွဲကဘယင်ကကျုပ်ကိုအရှက်ခွဲဖို့ခမရကိုလွတ်လိုက်တာလားဟုတ်ပြောသည်စစ်သူကြီးရန်ဖုံးမဝင်၍ကော်စီကအသက်ရှင်ရရှိသေးတယ်ပရင်အမိန်ပို့သူကိုတတ်လိုက်ရင်ခမည်းကိုစစ်ကြညာဖို့အကြောင်းပြချက်ရှိသွားမယ်။ပြီးရင်ဂျန်နဲ့မြို့သားနေသားတွေပါစစ်ထဲဝင်ပါလာလိမ့်မယ်။ဟုတ်ပြောသည်။ကြာရွှေသည်လည်းလီကျွေကိုဖြောင်းဖြလျာစိတ်ပြေသွားသည်။ထို့နောက်ဝမ်ဖူလီကိုလွတ်ပေးလိုက်သည်။ဝမ်ဖူလီသည်အပြင်သို့ထွက်ကာကျဲလောင်စွာဖြင့်လီကျွေကဘယင်အမိတ်တောင်မနာခံတော့ဘူး။နောက်ပိုင်းဘယင်ကိုတတ်ပြီးသူကိုယ်တိုင်မင်းလောက်တော့မှာ။ဟုတ်အော်လီဒီ။ဝန်ကြီးဟူမြောင်သည်။ဟွမ်ဖူလီအာ။အဲ့ဒါတွေမပြောနဲ့။ကိုယ်စကားကြောင့်ကိုယ်ပဲဒုက္ခရောက်မယ်။ဟုတ်ပြောသည်။ဟွမ်ဖူလီမာခမရလေနန်းတွင်းအမှုထမ်းမဟုတ်လား။ဘာလို့တပုံကိုထောက်ခံခဲ့တာလဲဘယင်ဒုက္ခရောက်ရင်အမတ်တွေလည်းသေရမှာပဲလီကျွေလက်ချက်နဲ့သေရင်လေသေပါစီရောဟုတ်ပြန်ပြောသည်ထို့နောက်ဟွမ်ဖူလီဒီစေရီတိုင်းထွာလေသည်ထို့အကြောင်းကိုဘယင်ကြားတော့ဟွမ်ဖူလီကိုရှီလျံတို့ပြန်လွတ်လိုက်သည်လီကျွေဤစစ်သားတဝက်ကျော်မှာရှီလျံနေသားများဖြစ်သည်ထို့ပြင်မြောက်ပိုင်းမှလူမျိုးစုအချို့လည်းပါဝင်သည်ဟွမ်ဖူလီဒီလီကျွေမှာတပုံဖြစ်သည်ဟူသောတည်င်းကိုလွှင့်နေရလီကျွေဤစစ်သားတို့စိတ်ထက်ကြလေသည်ထို့အခါလီကျွေသည်ဟွမ်ဖူလီအားဖမ်းရန်စစ်သူကြီးဝမ်ချန်ကိုဆေလွတ်သည်ထိုစစ်သူကြီးသည်တရားမျှတသောသူဖြစ်၍ဟွမ်ဖူလီကိုမဖမ်းဘဲပြန်လာကရှာမတွေ့ကြောင်းပြောသည်ကြာရွှေသည်လည်းမြောက်ပိုင်းသားတို့ကိုချီးကပ်ကဘယင်ကခမည်းတော်သူ့အပေါ်တစ္ဆာရှိမှန်းသိတယ်ဒါကြောင့်ခမည်းတော်စစ်မတိုက်ပဲကို့နဲ့ကိုပြန်ရင်ဆုလက်တွေပေးမယ်လို့မိန့်တော်မူတယ်ဟုတ်ဆိုလေသည်ထိုမြောက်ပိုင်းသားတို့ဒီကသူတို့ကိုလီကျွေမလခမပေးသဖြင့်မုန်တီးနေကြပြီဖြစ်သည်
စာရွှေ၏ထိုစကားကိုကြားသည်နှင့်စစ်တပ်မှထွက်ခွာသွားကြသည်ထို့နောက်စာရွှေသည်ဘရင်အားဤသို့အကြံပေးသည်လီကျွဲကအလိုရမက်ကြီးတဲ့သူသူ့ကိုသာရာထူးကြီးကြီးပေးလိုက်ရင်အောက်ခြေလွတ်သွားလိမ့်မယ်ထို့အခါဘရင်သည်လီကျွဲကိုအစစ်အမှန်တိန်နာပတိရာထူးပေးလိုက်သည်ထို့အခါလီကျွဲသည်အင်မတန်ဝမ်းသာသွားပြီးမော်ဆရာတို့ကျေးဇူးကြောင့်ရာထူးတက်သည့်အထင်နဲ့ထိုသူတို့ကိုဆုချီးမြှင့်ပြီးစစ်တပ်ကမှီလျော့နေခဲ့သည်ထို့အခါစစ်သူကြီးရန်ဖုံးသည်မကြည်မနှက်ဖြစ်ကစစ်သူကြီးဆုံးကော်ကိုကျုပ်တို့ကရန်သူရဲ့ထောင်ချောက်ကြောက်တုံးတွေများတွေကြားမှာအသက်နဲ့ရင်ပြီးလောက်ရတာစုပြီးတော့ဟိုဘာမှမဟုတ်တဲ့မော်ဆရာတွေကိုပေးတယ်ဟုပြောသည်သူ့ကိုတိုက်ပြီးဘယင်ကိုကယ်ရအောင်ခမည်းကအထဲကအချက်ပြတာနဲ့ကျုပ်အပြင်ကတိုက်မယ်ထုံညနှစ်ချက်တီးအချိန်တွင်လီကျွေအားတိုက်ရင်ပြင်သည်သို့တော်လဲထိုတရင်ကလီကျွေထံပောက်ချသွားခဲ့ပြီးဆုံးကော်ကိုဖမ်းပြီးတတ်လိုက်သည်ရံဖုံးသည်အပြင်ဘက်တွင်စောင့်နေစဉ်လီကျွေကိုယ်တိုင်ရောက်လာရာနှစ်ဦးနှစ်ဖက်လုံးလေးချက်တီးအချိန်ထိတိုက်ကြသည်ထို့နောက်ရံဖုံးသည်ရှောင်ပြည်နေသို့ထွက်ပြေးသွားသည်ထိုအချိန်တွင်လီကျွေဤစစ်တကကောစီဤထိုးစစ်ကြောင့်အင်အားချိနေနေပြီထို့အပြင်ကျန်းကြည့်သည်စစ်တပ်ကြီးကိုဥဆောင်ကထိုတပ်ဖွဲ့တို့ကိုငိမ့်ချမ်းရင်ယူစီရင်စောင်းရှိမှချစ်တက်လာပြီဖြစ်သည်ကျန်းကြည့်သည်ငိမ့်ချမ်းရင်မလိုချင်သောအဖွဲ့ကိုတိုက်မိဟုကြေညာလျာလီကျွေသည်ကျန်းကြည့်ထံလူလွတ်ပြီးစစ်ပြင်းကြီးမိဖြစ်ကြောင်းပြောသည်ကော်စီသည်လည်းထိုနီးတူပင်ဖြစ်သည်သို့နှင့်ထိုအဖွဲ့နှစ်ခုတို့၏ပြဿနာငြိမ်းချုပ်သွားသည်စောင်းကြည့်သည်ဘရင်အားလော့ယန်အနီးရှိဟုံလုံတို့ပြောင်းဆန်ရန်အကြံပြုသည်ဘရင်ကလည်းငါကိုတော့အရှိဖက်ကိုပြန်သွားချင်တာကြပြီဟုတ်ဆိုလေသည်စောင်းကြည့်ကိုမြင်းပြန်တက်စစ်သူကြီးရာထူးပေးကချီးမြှောက်နေသည်ចောင်းကြည့်သည်ဘယင်းနှင့်နန်းတွင်းအတွက်လူအပ်တီတို့ကိုလှုပ်ပေးသည်កောစီသည်မူးမတ်တို့ကိုလှုပ်ပေးလိုက်ပြီးလီကျွေကလည်းအမတ်တို့ကိုအရှိဖက်သို့ပြောင်းရန်ပြင်သည်ထို့နောက်လီကျွေလိုက်ပါလာသောအဆောင်ထဲတွင်သူ၏အဆောင်တို့ကိုထည့်လိုက်လေသည်ရှင်ဖုံးရှိတဒါတခုနားဝယ်စစ်တပ်တို့ကလမ်းကိုပိတ်ထားသည်ထိုစစ်တပ်မှလူတို့ကဘယ်သူလဲဟုမေးသည်ထိုအခါရောင်ချီသည်အရှိတို့ထွက်လာပြီးနန်းတွင်းကလဲလာတာဘယ်သူလမ်းပိတ်ရဲ့တလဲဟုပြောသည်ထိုအခါလမ်းပိတ်ထားသောစစ်တပ်၏ခေါင်းဆောင်နှစ်ဦးကစစ်သူကြီးကော်စီကဒီတံတားကိုရန်သူတွေမလောက်အောင်စောက်ချက်ခိုင်းထားလို့ပါဘယင်ကဒီမှာဆိုရင်သူ့ကိုမြင်မှသာနေဖြတ်တန်းခွင့်ပေးမယ်ဟုဆိုသည်ထို့အခါဘယင်သည်လဲမလိုက်ကကိုဖွင့်ကငါကိုတော်တိုင်ကဒီမှာရှိတာဘာလို့လမ်းမဖေပေးကြတာတော့ဟုဆိုသည်ထို့အခါမှသာထိုစစ်သားတို့ကအရှင်မင်းမြတ်တက်တော်ရချောရှိပါစေဟုဆိုပြီးလမ်းဖေပေးလိုက်ကြသည်ထိုအကြောင်းကိုကော်စီအားသတင်းပို့နေကော်စီသည်စိတ်ဆိုးမန်ဆိုးဖြင့်ငါကစံကြည့်တဲ့အရှင်ဘယင်ကိုထိမ့်သိမ့်ထားပြီးမေဝေါ်ကိုပို့မလို့မေတို့ကဘာလို့သွားစီလိုက်တာလဲဟုဆိုကထိုခေါင်းဆောင်နှစ်ဦးကိုတတ်လိုက်လေသည်ထို့နောက်ကော်စီသည်စစ်တပ်ကိုပြင်ကသူကိုယ်တိုင်လိုက်လေသည်ဘယင့်တက်ကိုမိခါနီးတွင်လဲကိုရက်လိုက်ဟုအော်ပြောသည်ထို့အခါဘယင်ကမြေခွေးကူကထွက်လာပြန်တော့အခုဈာကွန်းတွင်နေရောက်တော့မည်ဟု
ပြောလေသည်တပုံတို့ရောက်လာသဖြင့်ဘာလို့ရဘာကံရမမသိဖြစ်နေခြင်းတွင်ဆိုင်းတန်ပုံတန်တို့ဖြင့်အင်အားတထောင်ခန့်ရှိသောစစ်တပ်တက်ထွက်ပေါ်လာသည်ထိုစစ်တပ်၏အလံတွင်ဟန်စစ်သူကြီးရန်ဖုံးဟုရေးထားသည်ရန်ဖုံးသည်လီကျွဲကိုရှုံးသွားပြီးနောက်ထွက်ပြေးသွားခဲ့သည်ယခုတော့ဘရင်ခရီးထွက်သည့်တင်းကိုကြားသဖြင့်ဘရင်ကိုကောက်ွက်ရန်ရောက်လာခြင်းဖြစ်သည်ကောစီဤစစ်သူကြီးချွေးယုံသည်ရှေ့သို့ထွက်လာသည်ထိုအခါရန်ဖုံးမရွှေဖောင်ဗမာလေဟုအော်လိုက်သည်အော်လိုက်သည်နှင့်အနောက်ဖက်မှပစိန်ကင်ထားသောလူတဦးထွက်လာကချွေးယုံကိုတတ်လိုက်သည်ထို့နောက်ကောစီကိုလည်းအနိုင်တိုက်လိုက်သည်ရှုံသွားသောစစ်တပ်သည်ခုနှစ်မိုင်ခန့်အကွာသို့တက်ဆုတ်သွားသည်ဘယင်မရန်ဖုံးအားပျောက်မြောက်တဲ့စွမ်းဆောင်ချက်ပဲငါကိုယ်တော်ကိုအတင်စစ်သူကြီးကဲခဲ့တာပဲဟုဆိုလိုက်သည်ရန်ဖုံးလည်းအယူအသိပြုကကျေးဇူးတင်သည်ထို့နောက်ဘယင်သည်ရန်သူကိုတိုက်ထုတ်လိုက်သောသူရဲကောင်း၏နာမည်ကိုမေးရာရွှေခွန်သည်ဘရင်ရှိမောက်သို့ရောက်လာသည်ဘရင်လည်းရွှေခွန်၏စွမ်းဆောင်ချက်ကိုအတိအမှတ်ပြုလေသည်ရန်ဖုံးသည်ဘရင်ကိုစောင့်ချက်ကဟွာရင်းသို့ရောက်တော့ခရီးတစ်ထောက်နားသည်ထိုအရက်ရှိစစ်သူကြီးတွန်ဝေကအဝတ်အစားနှင့်စားစရာတို့ကိုထောက်ပံ့သည်ဘရင်သည်ရန်ဖုံး၏ရွက်ပြင်းတဲတွင်အိတ်လေသည်နောက်တရက်တွင်ကောစီရောက်လာကဘယင်စခန်းချထားသောနေရာကိုဝန်းရံသည်ရွှေဟွန်သည်ကုညီရန်ပြင်တော်လဲကောစီဤတက်ကဘယင်ကိုဝန်းရံထားပြီးဖြစ်သည်ထိုအချိန်တွင်အရှိတောင်ဖက်မှလူတဦးသည်လာရောက်ကုညီသည်ထိုလူဤအကူအညီနှင့်ရွှေဟွန်တိုက်တရာရန်သူတို့ကိုအနိုင်ရသည်ထိုလောက်ကူသူမှာဘယင်ဤဦးလေးသူမဟုတ်ဦးကြီးတော့တုံးချံဖြစ်သည်ဘယင်သည်သူဤဦးလေးကိုမြင်လေလင်စိတ်မကောင်းဖြစ်မှုတို့ကိုတွေးကငိုသည်ထိုအခါတုံးချံကအရှင်မင်းကြီးတတ်တိရှိရှိနေပါကျွန်တော်ရောရန်ဖုံးရောဟာလီကျွေနဲ့ကောစီကိုတိုက်ထုတ်နိုင်ဖို့တစ္ဆာဆုထားပါတယ်ဟုပြောသည်ဘယင်လဲအရှိဖက်တို့မြင်မြန်ချီတက်စီရာနောက်ဆုံးတွင်ဟုံလုံတို့ရောက်သည်ကောစီသည်တက်ပြန်ဆုပ်ရာလမ်းတွင်လီကျွေနှင့်တွေ့သည်ကောစီကဟွာစန်းတောင်ကိုရောက်ပြီးအရှိဖက်ကိုရောက်သွားရင်တော့သူတို့ကအနေနဲ့အရရက်ကိုစားပုတ်ပြီးငါတို့ကိုတိုက်စေလိမ့်မယ်ငါတို့အတွက်အနေရရှိလာနိုင်တယ်လီကျွေကခြံအန်ကိုကြံကြီးကတိန်ထားတယ်ငါတို့တတိထားရမယ်ငါတို့နေရောက်ဟုံနုံကိုပေါင်းတိုက်ပြီးရင်ဘယင်ကိုတတ်ပြီးတိုင်းပြည်ကိုတဝက်စီခွဲကြရအောင်ကောစီလေထိုအကြံကိုလက်ခံလိုက်ပြီးသူတို့နှုတ်ဦးဤတက်ကိုပေါင်းစီလိုက်သည်ထို့နောက်ဟုံနုံကိုချီတက်ပြီးလမ်းတလျှောက်ရှိမြို့ရွာတို့တွင်ခိုးဆိုးလူရက်လေသည်ထိုတင်းကိုရန်ဖုံးနဲ့တုံးချံတို့ကြားတော့နောက်ပြန်လဲ့ပြီးတုံးကြံတွင်စစ်စင်ရန်ပြင်သည်လီကျွေနှင့်ကောစီတို့ဤတက်ကကြီးမားပြီးဘယင့်တက်ကအင်အားနှဲလာသည်ရန်ဖုံးနှင့်တုံးချံတို့မှဘယင့်နှင့်မိဖုရားကိုကာကွယ်ရန်သာအလူးအလဲကြိုးပမ်းရသည်ထို့ကြောင့်နောက်ဆုံးတွင်တပုံတို့ဟုံနုံကိုဖျက်ဆီးလိုက်နိုင်တော်လဲဘယင့်ကိုဘေးကင်းရာရှောင်ပေတို့ပို့ဆောင်နိုင်ခဲ့ကြသည်တပုံစစ်သူကြီးတို့သည်ဘယင့်နောက်ထတ်လိုက်ရန်ဟန်ပြင်ကြသောအခါရန်ဖုံးနှင့်တုံးချံတို့သည်အမတန်မန်လျှော့ပြီးတပုံတို့နှင့်ငိမ့်ချင်းရေးရယူရန်ကန့်လန့်သည်တစ်ချိန်တည်းတွင်ပင်အဖြူရောင်လိုင်းတပုံအဖွဲ့ခေါင်းဆောင်ဖြစ်သည့်ဟန်ရှောင်လီယွေဟူချိုင်တို့ကိုဆက်တွယ်ကအကူညီတောင်းသည်ထိုအဖြူရောင်လိုင်းတပုံအဖွဲ့သည်အဝါရောင်တပုံတို့၏အခွဲမှဖြစ်ပြီးလီရွဲ့သည်
တနိုင်ခံလုံးရှိတပုံတို့နှင့်အဆက်အသွယ်ရှိသည်ထို့လူသုံးဦးတို့၏အပြစ်တို့ကိုအပြစ်မယူသည့်အပြင်ယာဓုပေးမည်ဟုမက်လုံးပေးသည့်ဖြင့်အဖြူရောင်လိုင်းတပုံတို့ကပူပေါင်းရန်သဘောတူသည်သူနှင့်ဘရင်တက်အင်အားပြန်လေကြီးမားလာကဟုံနုံကိုသိမ့်နိုင်ခဲ့သည်လီကျွင်နှင့်ကော်စီတို့သည်မြို့များရွာများကိုတိုက်ကာအသက်ကြီးသူတို့ကိုတတ်ပြီးငယ်ရွယ်တန်မာသူတို့ကိုစစ်ထဲဝင်စေသည်ထိုသူတို့ကိုစစ်တိုက်သောအခါရှေ့တန်းတွင်ထားကတိုက်စေသည်ထိုစစ်တပ်ဖွဲ့ကိုအသေးခံတပ်ဖွဲ့ဟုခေါ်ဆိုစေသည်လီကျွင်နှင့်ကော်စီတို့ဤတက်ကကြောက်ခမန်းလေးလေးအင်အားကြီးသည်အဖြူရောင်လိုင်းတက်ဖွဲ့တို့နောက်မှလိုက်လာသောအခါအင်ဂျီနှင့်အဖုံးတံပစ္စည်းတို့ကိုလမ်းတွင်ကျဲချထားစီသည်တပုံဟောင်းတို့ကယတနာတို့ကိုမြင်တော့မကောက်ပဲမနေနိုင်ကြချေထိုအချိန်ဝင်ကော်စီဤတက်ကဝင်တိုက်လျာအဖြူရောင်လိုင်းတက်အထိနာလေသည်ထို့ကြောင့်ရန်ဖုံးနှင့်တုံးချောင်တို့သည်ဘရင်ကိုမြောက်ပိုင်းသို့ခေါ်သွားသည်လီကျွေနှင့်ကော်စီတို့ကလည်းနောက်မှလိုက်ကြသည်လီရွေမှအနရေကြောက်နေပါပြီအရှင်အရှင်မင်းကြီးမြင်းစီပြီးအရင်တန်းရှောင်နေပါဘရင်ကငါနောက်လိုက်တွေကိုထားခဲ့ပြီးမသွားနိုင်ဘူးထို့နောက်တပုံတို့ကိုအပြင်းအထန်ခုခံကြသည်ထိုတိုက်ပွဲတွင်အဖြူရောက်လိုင်းတက်ဖွဲ့ခေါင်းဆောင်ဟူချိုင်အသက်ခံရသည်ရန်သူတို့လည်းနီးကပ်လာရာဘရင်သည်လဲပေါ်မှဆင်းပြီးခြေချင်းရှောက်ရသည်ရန်ဖုံးနှင့်တုံးချောင်တို့သည်ဘရင်ကိုမြင့်ဝါမြင့်ဤကန်းဆက်အထိလိုက်ပို့သည်လီရွက်သည်ကန်းတစ်ဖက်ကူးရန်လီတစည်းပြင်ထားသည်ရာသည်ဥတုမှာအင်မတန်အေးပြီးဘရင်နှင့်မိဖုရားကခိုက်ခိုက်တုံအောင်ချမ်းနေသည်မြစ်ကန်းသို့ရောက်သွားသောမြစ်ကမ်းမှာမြစ်လွန်း၍လေရှိရာသို့မဆင်းနိုင်ခဲ့ကြ၏ထို့အခါရန်ဖုံးမှမြင်းထိန်ကျိုးဖြင့်ဘရင်နှင့်မိဖုရားတို့ကိုချီနှောင်ကာအောက်တုတ်ချရန်အကြံပြုသည်ထို့အချိန်တွင်မိဖုရား၏အကိုဖူတဲ့သည်တည်နေသောစစ်သားတို့ထံမှပိုးထေဆာတို့ကိုရလျာထို့ပိုးထေတို့ဖြင့်ချီပြီးဘရင်နှင့်မိဖုရားကိုအောက်တုတ်ချသည်လီရွက်သည်ဓာကိုနဘေးတွင်ထောင်ကလေတွင်နေရာယူသည်ဖူတဲ့သည်မိဖုရားကိုဂုံပိုးပြီးလေပေါ်သို့ပို့ဆောင်သည်လေသည်သေးလွန်းတစ်ဖြက်အကုန်လုံးတင်ဆောင်ရန်မဆန့်ချေလေပေါ်သို့မလိုက်ပါနိုင်သောသူတို့သည်ကျိုးကိုဆွဲကြသည်တို့တော်လဲလေရွဲကထိုသူတို့ကိုဓာဖြင့်ခုတ်လိုက်လေသည်လူများစွာတို့အလူအရဲ့ထိုလီပေါ်တက်ရန်ကြိုးပမ်းကြသည်အချို့မှာလီကိုလက်တို့ဖြင့်ဆွဲထားရထိုလက်တို့ကိုဖျက်ခဲ့ရသည်တစ်ဖက်ကမ်းသို့ရောက်တော့ဘရင်ဘက်တော်သားတို့မှ12ယောက်ခန့်သာကျန်တော့သည်ရောင်ဖုံးသည်နွားလဲကိုတွေ့ရာဘရင်နှင့်မိဖုရားတို့ကိုတိုက်ရန်သို့ပို့စေသည်ထိုနေရာတွင်စားစရာလည်းမရှိနေရသည့်နေရာမှာလည်းအိုဟောင်းဆုတ်ပဲ့နေသောအိမ်လေးဖြစ်သည်ရွာသားတို့ကကောက်ပဲတီးနံဖြင့်လှုပ်ထားသောအစားအစာတို့ကိုပေးတော်လေထိုအစာသည်မြူချရန်ပင်ခက်ခဲလွန်းသည်နောက်ရက်တွင်ဘရင်သည်သူ့ကိုစောက်ရှောက်သောသူတို့ကိုယာတို့များပေးသည်လီရွက်အားမြောက်ဖက်ကိုအောင်းနိုင်သောစစ်သူကြီးဟု၍၎င်းဟောင်းရှောင်းကိုအရှိဖက်ကိုအောင်းနိုင်သောစစ်သူကြီးဟူ၍၎င်းပွဲ့ပြီးသည်နောက်ရက်တွင်မူးမတ်နှူးရောက်လာသည်ထိုသူတို့ကရန်ပြောင်းနှင့်ဝန်ကြီးဟောင်ယုံတို့ဖြစ်သည်ဟောင်ယုံမှသူဤလွတ်ဖို့ကင်ဖက်အားတပုံတွေကငါစကားကိုယုံကြမှာပဲခမည်းကဘရင်ကိုစောင့်ရှောက်ပါငါတော့အသက်ကိုရှင်ပြီးငြိမ်းချမ်းမှုကိုလုံးလို့ရမလားစူးစမ်းကြည့်မယ်ဟုဆိုပြီးထွက်သွားလေသည်ဘရင်သည်ရန်ဖုံးဤရွက်ဖြင့်တဲတွင်အချိန်အတန်ကြာအနားယူသည်ရန်ပြောင်းမှဘရင်အားအန်ကြီးကို
မြို့တော်အဖြစ်သတ်မှတ်ရန်အကြံပေးသည်ထိုနေရာသို့ရောက်သောအခါဝယ်ထိုနေရာတွင်အဆောက်အအုံဟူ၍မရှိကွက်လက်ကြီးဖြစ်နေသည်ထိုနေရာကိုလုံခြုံမှုအတွက်စူးကြိုးပါသောထင်ရန်တို့ဖြင့်ကာရန်ရသည်ထိုအထဲတွင်ဘယင်နှင့်အမှုထမ်းတို့သည်နေကြပြီးအပြင်ဘက်တွင်မူစစ်သားတို့ကစခန်းချလေသည်ထိုအချိန်တွင်လီရွေနှင့်အပေါင်းအပါတို့၏တယုံမှန်ပေါ်လာသည်ဘယင်ကိုခြေလေပြီးသူတို့အားဆန့်ကျင်သောသူတို့ကိုအပြစ်ပေးသည်ထို့အပြင်ဘယင်အားမကောင်းသောအစာအစာအရက်တို့ကိုဆက်သလေသည်ထို့မြတ်မကမကောင်းသောသူတို့ကိုယာထူးပေးစေပြီးထိုသူတို့သည်ပင်နေရာခန့်ရှိလာသည်မူးမက်တစိတ်တုံးမလုံနိုင်သဖြင့်တတုတို့ကိုပုံစံသွင်းကတစိတ်တုံးအနေနဲ့ထားလေသည်နန်းတွင်ကဤမြအထိနှိမ့်ကြခဲ့သည်ဟန်ယုံသည်လီကျွေနှင့်ကိုစီထံသွားပြီးငိမ့်ချမ်းမှုယူရန်ဆွဲဆောင်ရာနောက်ဆုံးတွင်ထိုတပုန်နှုတ်ဦးတို့ကနန်းတွင်သူနန်းတွင်သားနှင့်မူးမတ်တို့ကိုလှုပ်ပင်းရန်သဘောတူလိုက်သည်ထိုနှစ်တွင်စန်းနှရိတ်ခပြက်လက်မှုဖြစ်လေရာဒုက္ခအကြီးအကျယ်ရောက်သည်သို့သောဟေနီမြို့သားဇောင်းယောင်နှင့်ဟေတုံမြို့သားဝန်ကြီးတို့ကနန်းတွင်သို့အဝတ်အစားစားစရာတို့ကိုထောက်ပံ့ပေးသည့်ဖြင့်အနေငယ်တက်တာရာရခဲ့သည်တုံးချံနှင့်ယောင်ဖုံးတို့သည်လောက်ယောင်ရှိနန်းတို့တို့ကိုဘယင်ပြန်ပြောင်းရွှေ့နိုင်ရန်အတွက်ပြုပြင်သည်၎င်းကိုလီရွေကကံကွက်သည်တုံးချံကလော့ယံကဟိုးအရင်ကတည်းကမြို့တော်ပဲလေအန်ကြီးကမြို့သေးသေးလေးဒီလိုပြောင်းတာဖြစ်တတ်ပါတယ်ဒီရွယ်ကခမည်းတော်ပြောင်းချင်ပြောင်းတုတ်ကတော့ဒီမှာပဲနေရစ်ခဲ့မယ်တို့တော်လေမြို့ပြန်ပြောင်းရင်ဘယင့်ထံမှခွင့်ပြုချက်ရလေရာလီရွယ်သည်လီကျွေနဲ့ကိုစီတို့ထံစာပို့ပြီးပူပေါင်းကဘယင်ကိုဖမ်းမိကြသည်တို့တော်လဲထိုအချံပုတ်ကြသွားပြီးဘယင်လူယုံကဘယင်ကိုတိတ်တဆိတ်ခေါ်ကကြည်ကွန်းတောင်ကုန်းတို့ပြေးရန်ပြင်သည်လီရွက်သည်ထိုသတင်းကိုကြားတော့သူဤနောက်လိုက်တို့ကိုမဆောင်တော့ဘဲတူရဲနောက်မှလိုက်သည်ဘယင်လဲသည်ထိုတောင်ကုန်းနားအလျှောက်တွင်အတန်တစ်ခုထွက်လာသည်လဲကိုရက်လိုက်လီကျွေနဲ့ကော်စီရောက်လာပြီထိုအတန်သည်ဘယင်ကိုတုံလှုပ်သွားစီပြီးတောင်ကုန်းတစ်ခုလုံးတွင်မီးတို့ထိန်ထိန်လင်းသွားသောအခါပို၍ကြောက်လန့်သွားသည်